بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين رب اشرح لي صدري ويسر لي أمري وحل الأقدة من لساني يفقه قولي ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار رب اشرح لي صدري ويسر لي امري واحلل <سؤال> عقده من لساني يَفْقَهُ قولي اما بعد لِذَا تشيكي يودي ابارو ميبا ميا نيغو كَمْيَا السلام عليكم ورحمه الله وبركاته الحمد لله رب العالمين تيجي مين الله هو شيميا جنورو شيمون يسو الحمد لله رب العالمين အလ္လာဟူရှေမဲကအလုံးရမကျင်နာကယူနာတက်တော်မူတော့မဟာကိနာရောင်ရှင်ဖြစ်ပါလေအယ်လ်ဟမ်ဒူလ illah အာဂိနာရောင်ရှင်ဖြစ်တော်မူသည့်အလျောက်အဖန်စင်ကံဖြစ်တဲ့ကျွန်တော်တို့အားလုံးအပေါ်မှာရှေမဲဤမည်ရွဲ့နိုင်သောစီးစိန်ခြေစူးတော်ကောင်းမှုများကိုများစွာကျွန်တော်တို့ချီးမွမ်းတော်မူအပ်ပါသည်အယ်လ်ဟမ်ဒူလ illah ကျွန်တော်တို့အပေါ်မှာလောရှ်မက်ချီးမွမ်းတော်မူထားတဲ့ Jesus ရောစီစေမြားအဲ့နဲ့မှမွန်မြတ်ဆုံးသောစီစေတစ်ခုဒီ Allah ဟူရှင်မြတ်တည်တော်မူတဲ့အလ္လာဟ်အီဘါဒတ်ကာဝူကုဂေမှုမြားကိုပြုလုပ်ရပြီးတော့ Allah ဟူရှင်မြတ်ရဲ့ပတတ်တဲ့အသိပညာ Allah ဟူရှင်မြတ်တာသနာတော်နဲ့ပတ်သက်တော့အသိပညာကိုလေ့လာတရှိခြင်းပဲဖြစ်ပါ रे အယ်လ်ဟမ်ဒူလ illah တို့ကြောင့်ဒီနေ့ကျွန်တော်တို့ တွိတ်ဆုံရတဲ့ရည်ရချက်ဒီရမဇာန်ဥပုသီလစောင့်ထိန်ခြင်းနဲ့ပတ်သက်တဲ့အသိပညာတခုကိုကျွန်တော်တို့အကြောင်းအရာတခုကိုဆက်လက်ပြီးတော့လေ့လာမှာဖြစ်ပါတယ်ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ့်စာအုပ်ကတော့မန်ဂျာလီစုရှဟရီရမဇာနာလိုအမီရရက်ရမဇာနာမီရဂျီရထိုင်ဝိုင်းများလိုအမီရရက်စာအုပ်ပဲဖြစ်ပါတယ်အရှက်မုဟမမဒ်ဘင်ဆာလစ်အူဆိုင်းမင်း အရှင်ရှေခမုဟမဒ်အယ်အူသမင်ရဲ့ဆောင်းပွဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဒီစာအုပ်မှကျွန်တော်တို့ဆက်လက်ပြီးတော့လေ့လာတာကတော့ဒီနေ့ကျွန်တော်တို့ထိုင်ဝဲနံပါတ်6မြောက်ကိုကျွန်တော်တို့ရောက်ရှိပါပြီထိုင်ဝဲနံပါတ်6မြောက်ကိုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာมาဖြစ်ပါတယ်အင်ရှာအလာဟူတာအာလာဒီထိုင်ဝဲရဲ့ ထိုင်းဝမ်းနံပါတ်9ရဲ့အကြောင်းအရာကဒီစာအုပ်ထဲမှာကျွန်တော်တို့ကိုကြမ်းရှင်တင်ပြထားတာကခီခကမစ်ဆီယာမီအစီယမ်လုခေါ်တော့ဥပုတ်ဒီလာဆောင်ထင်းချင်းရဲ့ကောင်းကျိုးရည်ရွယ်ချက်ညအမျိုးအမြင်များဆီယာမ်ဥပုတ်ဒီလာဆောင်ထင်းရချင်းရဲ့ အချိုးကျေဆူများညံအမျိုးမီများကောင်းကျိုးများနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုကြမ်းရှင်ကတင်ပြထားခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့တီရှီယာမကအင်းမြတ်တော်မူသောအလ္လာဟ်ဟုရှင်မြတ်ဒီပြီးပြည့်စုံတော်ညံတော်ရှင်ညံအမျိုးမီများနဲ့ပြီးပြည့်စုံတော်မူသောအရှင်မြတ်ဖြစ်ပါတယ်။အလ္လာဟ်ဟုရှင်မြတ်က ဖန်ဆင်းတော်မူထားတဲ့အဖန်စင်ခံများကိုဖန်ဆင်းရတော်မူခြင်းထိုအဖန်စင်ခံများအတွေ့တတ်မှတ်တော်မူထားတဲ့အလ္လာဟူရှင်မြတ်ရဲ့တရားတော်တွေထဲမှာအလ္လာဟူရှင်မြတ်ရဲ့တရားတော်တွေနဲ့ပတ်သက်ပြီးတော့အရှင်မြတ်ဒီညံ့အမျိုးမင်းဖြစ်ပြီးပြည့်စုံကြောင်းဖြစ်တော်မူတော့အရှင်ကိုကျွန်တော်တို့ကသိရှိနားလဲယုံကြည်ရမှာဖြစ်ပါတဲ့အလ္လာဟူရှင်မြတ်ကအဖန်စင်ခံများအထူးသဖြင့်အယ်ဂျင်းနဲ့ဝယ်အင်းစ် 진땃တဝာ мян 네인ဆိုတဲ့လူသားတွေကိုအလ္လာဟူရှင့်မဲ့ကအချင်းဤအတိတ်ပဲမရှိဘဲဖန်ဆင်းတော်မူခဲ့ခြင်းမဟုတ်ဘူးကျွန်တော်တို့ကိုအလ္လာဟူရှင့်မဲ့ဖန်ဆင်းတော်မူထားရခြင်းဒီကုရ်အာန်ကျမ်းဝင်ထဲမှာ சூர တုဇာရီယာတိ சூர တုဇာရီယာတိအမိန်တော်96မှာအာရရော96မှာအလ္လာဟူရှင့်မဲ့ဒီ အကြောင်းကျွန်တော်တို့ကိုဖန်ဆင်းတော်မူထားရတဲ့လေဆိုတာနဲ့ပတ်သက်ပြီးတော့အတိအလင်းမြင့်ကြုံမူထားပါရဲ့အာအူဇူဘီလဟီမ ిన က်ရှေတန်နရဂျီမ်ဝမာခလကုတุลဂျင်နဝလအင်ဆာအီလာလီယ်ဘူဒွန်းအတိပ္ပယကငါအရှင်မြတ်ဒီတဲ့အလ်ဂျင်ဆိုတဲ့ဂျင်တော်တော်ရီနဲ့အလ်အင်ဆိုတဲ့လူသားတွေကိုဖန်ဆင်းတော်မူထားခြင်းဒီ ပြယပူဒူနီငါရှိမြတ်ကိုခဝုကုကွယ်မှုပြုဖို့ဖြစ်တယ်ထို့ကြောင့်အလ္လာဟ်အရှင်မြတ်ကကျွန်တော်တို့ကိုဖန်ဆင်းတော်မူထားခြင်းဖန်ဆင်းတော်မူခဲ့ခြင်းနဲ့အချင်းဤအလဟတ်အကြောင်းမဲ့အကြောင်းမဲ့စွာဖန်ဆင်းတော်မူခဲ့ခြင်းမဟုတ်ပဲအလ္လာဟ်အရှင်မြတ်အခဝုကုကွယ်မှုပြုဖို့ဖြစ်တယ်ထို့ကြဲ့တော့ခဝုကုကွယ်မှုအလ္လာဟ်ရှင်မြတ်အခဝုကုကွယ်မှုပြုဖို့ရွယ်ကျွန်တော်တို့ကိုဖန်ဆင်းတော်မူပြီးတဲ့နောက်မှာလေအလ္လာဟ်ရှင်မြတ်ကကျွန်တော်တို့ကို ပြည့်ပေတော့မထမမှုထဘူးကျွန်တော်တို့အတွက်တရားတော်၄ကိုတမန်တော်မြတ်အာစေလူတော်မူပြီးထိုတမန်တော်မြတ်အတိအပေါ်သို့အလ္လာဟူရှမေအမိန်တော်ဖြစ်တဲ့ကြံကံများစံမြတ်များကိုချီးမြှင့်တော်မူပြီးတကာလကျွန်တော်တို့အတွက်အလ္လာဟူရှမေအာမီကေရူခါဝခုကွယ်မှုပြူရမလဲဆိုတာနဲ့ပတ်သက်ပြီးမိမိရဲ့လူတို့တယောက်ရဲ့တီရှိရခြင်းရဲ့ ဤအချက်နဲ့ပတ်သက်ပြီးတော့အလ္လာဟ်ရှင်ရဲ့တရားတော်များကိုတရားဥပဒေတော်များကိုတင်ကြားပို့ချဆီရုံးမှုခဲ့ပါလေအလ္လာဟ်ရှင်ရဲ့တရားတည်နာတော်များကိုကျွန်တော်တို့ကအလ္လာ ഹു ရှင်မြတ်ရဲ့ကြမ်းခံဖြစ်တဲ့တမန်တော်ဒီကုရ်အန်ကျမ်းတော်မြတ်နဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ဟာဒီသ်တော်များတဲ့စင်ကျွန်တော်တို့ကသိရှိနိုင်ပါလေ ထိ sabes, ုတရ anyway, so ားတော်များကိုကျွန်တော်တို့အလ္လာဟ်ရှမေတမန်တော်မူထားတဲ့ကုရ်အန်ကျမ်းတော်မြတ်အမိန်တော်တရားတော်များတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အမိန်တော်တရားတော်များကိုကျွန်တော်တို့ကလိုက်နာကျင့်သုံးမယ်ဆိုလို့ရှင်ကျွန်တော်တို့ရဲ့ယုံကြည်မှုဒီလေတိုးပွားလာမှာဖြစ်ပြီးကျွန်တော်တို့ပြုလုပ်တဲ့ကောင်းမှုကုသိုလ်တွေကလည်းပြည့်စုံမှာဖြစ်ပါလေအလ္လာဟ်အရှင်မြတ်ကကျွန်တော်တို့အဖန်စင်ခံလူသားတွေအတွက်ဂျင်တတဝါတွေအတွက် တရားတော်အဖြစ်တတ်မှတ်တော်မူထားတဲ့အီဘာဒတ်ကောင်းမှုကုက္ကုမှုတွေမှာညံ့အမျိုးမျိုးရည်ချက်၄နဲ့ရည်ချက်၄ရှိပါလေ။အဲ့ဒီရည်ချက်ကိုအဲ့ဒီညံ့မျိုးမိများကိုအလ္လာဟ်ဟုရှင်မြတ်ကျင်နာတော်မူများတီးခွင့်ချီးမင်ပေးအပ်တော်မူများကတ í ရှိပြီးတော့အလ္လာဟ်ဟုရှင်မြတ်တ í ခွင့်ပေးတော်မူရှင်မခံရတဲ့သူများကထိုအီဘာဒတ်ကောင်းမှုကုက္ကုမှုညံ့မျိုးမိအချိုးကျစွာကိုမတ í ရှိကြဘူး။ အဒရကောင်းမှုကုထေအဘာဒခါဝကုကွယ်မှုများရဲ့ကောင်းကျိုးတွေကိုအကျိုးစီးစုတွေကိုမတိရှိခြင်းဒီအလ္လာဟူအရှင်မြတ်ရဲ့ဘာကြောင့်ကျွန်တော်တို့ကိုခါဝကုကွယ်မှုပြုဖို့ရအတွက်ဖြန့်စင်တော်မူဒါသည်အလ္လာဟူအရှင်မြတ်ညံ့အမျိုးမင်းကိုမတိရှိခြင်းပဲဖြစ်ပါလေ သောတော့ကျွန်တော်တို့ကအလ္လာဟ်ရှင်မြတ်ညံကျွန်တော်တို့ကိုဖန်ဆင်းတော်မူထားတဲ့ရည်ရချက်ဒီအလ္လာဟ်ရှင်မြတ်ဟိကမညံမြော်မြင်နေကိုအပြည့်အစုံကျွန်တော်တို့ကမသိရှိနိုင်ဘူးကျွန်တော်တို့ရဲ့အသိတွေအကန့်တက်ရှိတယ်ကျွန်တော်တို့ရဲ့အသိတွေကျွန်တော်တို့ရဲ့အသိပညာတွေလူတို့တို့ရောက်ကဘလောက်ပဲအသိပညာကျယ်ဝှပြီးဖြစ်စေအကန့်တက်ရှိတယ်အပြည့်အစုံဘုရုမား မတိနိုင်ပါဘူးအပြည့ variety, allah. Allah ်အစုံတိရှိနိုင်တော်မူလို့ရှင်ဒီလာကမလာအီလာလောအလ္လာဟ်ရှမက်တပါးတီတယ်ပြီးပြည့်စုံတော်မူတော့အရှင်ဖြစ်တော်မူလေအဲ့တော့ကျွန်တော်တို့ကလူတူဦးတယောက်ကဘလောက်ပဲအသိပညာကျွယ်ဝတီဖြစ်စီအယရာကိုမတိနိုင်တဲ့အကြောင်းလူတိုင်းလူတိုင်းဟာအသိပညာအ ਨੇ ငယ်မြချင်းမင်းချင်းခါတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကုရ်အန်ကျမ်းတော်မြတ်မှာအလ္လာဟ်ရှမက်ကဆူရတ်အစ္စရာအီအာယတ်89မှာ ရီက <mile> ေရုအတိလီမိန်ကြာတော်မူထပါလေအာဥဇူဘီလာဟီမီနာရှေတန်နရဂျိမဝမာဥတီတုံမီနလ်အီလ်မီအီလာကလီလာအတင်တို့ဒီအတိပညာကိုအတိပညာကိုအ ਨੇ ငယ်ပဲချိန်မင်ချင်းခံကြရတာအတင်တို့အာလုံလူသားတွေအဲ့တော့လူတူတယောက်ကအတိပညာကိုအ ਨੇ ငယ်ပဲချိန်မင်ချင်းခံရတဲ့လူတူတယောက်ကအတိပညာရှိတယ်ဆိုတာကအလ္လာဟ်ဟုရှင်မဲ့ဤ ချင်းမင်တော်မူခြင်းကြောင်းဖြစ်တဲ့မိမိရဲ့အတိညာကျွဲဝချင်းကြောင်းမိမိရတော်တော်လို့တိတာမဟုတ်ပဲအလ္လာဟ်ဟုရှိမဲ့ချင်းမြင့်မှုကြောင်းအတိပညာရရှိခြင်းဖြစ်တယ်ဆိုတာကျွန်တော်တို့ဒီအချက်ကိုတိရှိနားလည်ရမှာဖြစ်တယ်လူတဦးတယောက်ကကိုကတခြားတော်တူတဲ့ညာအတိပညာပိုတယ်ဆိုပြီးတော့မာမာနမထောင်လို့ရဘူးကျွန်တော်တို့ error ကျွန်တော်တို့ဒီစေရန်ဥပ္ပဒိလစောင့်ထိန်မှုမှာလဲအလ္လာဟ်အရှင်မြတ်ကဘာကြောင့်ကျွန်တော်တို့ကိုစေရန်ဥပ္ပဒိလစောင့်ထိန်တော်မူပို့ရအတွက်တတ်မှတ်တော်မူသည်လဲဆိုလို့ရှိရင်အလ္လာဟ်အရှင်မြတ်ကအလ်အီဘာဒါကာဝုကုကေမူမြာကိုဒီဥပ္ပဒိလစောင့်ထိန်ခြင်းအပအဝင်တတ်မှတ်တော်မူဒါရရချင်းဒီကျွန်တော်တို့ကိုအလ္လာဟ်အရှင်မြတ်ကစန်းတတ်တော်မူရန်အတွက်ဖြစ်တယ်အလ္လာဟ်အရှင်မြတ်ကကျွန်တော်တို့ကို စံတက်တော်မူဖို့ဖြစ်တယ်လူတဦးတယောက်ဟာအလ္လာဟ်ရှမက်ဒီတရားတော်တွေအလ္လာဟ်ရှမက်တက်မှာတော်မူထားတဲ့တရားတော်တွေတာဝန်တွေကိုလက်ခံပြီးနစ်တပ်ပြီးတက္ကာလစိတ်နှလုံးကြေဝန်းစွာဖြင့်အလ္လာဟ် ഹു ရှင်မြတ်ကိုလက်ခံတယ်ဆိုလို့ရှင်အလ္လာဟ်ရှမက်ကိုသူကမန်ကန်စွာခါဝုကုကွယ်မှုပြုနိုင်မှာဖြစ်တယ် အလ္လ bon okay, um ာဟ်ရှင်မြတ်ရိုရီဂူနစ်တဲ့တဲ့လက်ခံတယ်ဆိုလို့ရှိရင်အလ္လာဟ်ရှင်မြတ်ကိုအလ္လာဟ်ရှင်နစ်တဲ့တဲ့မူတဲ့ပုံစံဖြင့်အလ္လာဟ်ရှင်မြတ်ကိုခါဝူကိုကုကွယ်မှုပြုနိုင်မှာဖြစ်တယ်မိမိရဲ့စိတ်အလိုဆန္ဒတွေထက်အလ္လာဟ်ရှင်မြတ်အမိန့်နာခံခြင်းကိုယွေးချေနိုင်မှာဖြစ်ပါတယ်စတင်ပဲမှာတော့အကေလူတူတို့ရောကအလ္လာဟ်ရှင်မြတ်တတ်မှတ်တော်မူထားတဲ့အလ်အီဘာဒတ်ခါဝူကိုကုကွယ်မှုကောင်းမှုကုတူတွေကိုလက်မခံဘူး မိမိရဲ့စ um. ိတ်အလိုဆန္ဒနဲ့မကဲ့ညီသည့်အတွက်မိမိရဲ့စိတ်အလိုဆန္ဒကိုပဲရှေ့တန်းတင်မယ်ဆိုလို့ရှိရင်အလ္လာဟ် ഹു ရှင်မြတ်အားခါဝုကုကွယ်မှုပြုတော်မူမဟုတ်ပဲမိမိရဲ့စိတ်အလိုဆန္ဒတွေကိုခါဝုကုကွယ်မှုပြုတော်မူဒါရင်းဖြစ်သွားလိမ့်မယ်မိမိရဲ့ခါဝုစိတ်အလိုဆန္ဒကိုကိုးကွယ်တဲ့လူဒါရင်းဖြစ်သွားလိမ့်မယ်အလ္လာဟ် ഹു ရှင်မြတ်ရဲ့တရားတော်တွေကိုလည်းမနစ်သက်တော်ဘူး อัลลอฮุชะไมอะห์อะเม็งกูนากันโบยาด้วยและญิณนะห์ด้วยจ้อค้านลาเลยเมบาจ้องแลဆိုလို့ရှင်อัลลอฮุชะไมอะห์တတ်မှတ်တော်မူထားတဲ့ကောင်းမှုကုရူတွေတရားတော်တွေကလက်မခံတဲ့အတွက်อัลลอฮุชะไมอะห์တရားတော်တွေอัลลอฮุชะไมอะห์တတ်မှတ်တော်မူထားတဲ့ကောင်းမှုကုရူများကိုအလ်အီဘါဒတ်ခါဝူကုကုကမူလော်ရဲ့များဆိုရဲ့များကိုလက်မခံတော်မူသည်မိမိရဲ့စိတ်အလိုဆန္ဒကိုကိုးကွယ်တော် တူတာလင်ဖြစ်သွားလိမ့်မယ်အလ္လာဟူရှင်မြတ်တတ်မှတ်တော်မူထားတဲ့တရားတော်တွေကကျွန်တော်တို့ရဲ့စိတ်အလိုဆန္ဒအတိုင်းတတ်မှတ်တော်မူထားခြင်းမဟုတ်ဘူးကျွန်တော်တို့ရဲ့စိတ်အလိုဆန္ဒကိုပြည့်ပြယ်ပြီးအလ္လာဟူရှင်မြတ်အမိန့်ကိုနာခံရမှာဖြစ်ပါလိမ့်ကိုရမ်ကျမ်းတော်မြတ်ထဲမှာဆူရတ်တုလ်မုအ်မီန ੂን ယုံကြည်သူများက္ကနာအာရ်တော်81မှာအလ္လာဟူရှင်မြတ်က

ထန်ဇိကရီဟင်မော်ရီဒွန်း။စူရတ်တုလ်မုအ်မင်ုန။ယုံကြည်သူများကဏအာယာရောနံပါတ်81။အဲ့တော့တတ်ဖ်သီရ်အသေးပဲကအီအမင်တော်ဒီအလ္လာဟ်ရှင်မြတ်ကအမိန်တော်မူတဲ့အကယ်၍များအလ္လာဟ် ഹു ရှင်မြတ်ကလူသားတွေရဲ့စိတ်အလိုဆန္ဒနဲ့စိတ်အလိုဆန္ဒအလျောက်စိတ်အလိုဆန္ဒနဲ့ kait နေတဲ့လူသားတွေရဲ့စိတ်အလိုဆန္ဒနဲ့ kait နေတဲ့လူသားတွေရဲ့စိတ်အလိုဆန္ဒ အလျောက်တာတရားတော်တရားဥပရိတမပြထမ်းတော်မူတဲ့ဆိုလို့ရှိရင်မိုးကောင်းကင်များပထွေးမေပြင်းနဲ့မိုးကောင်းကင်နဲ့ပထွေးမေမင်းမှာရှိတဲ့အရာတွေအားလုံးပြည့်စည်ယူရွှန်းသွားလိမ့်မယ်ဆိုလိုတာကကျွန်တော်ရဲ့စိတ်အလိုဆန္ဒကမမံကန်ဘူးအလ္လာဟူရှင်မြတ်တရားတော်နဲ့ပတ်တလိုင်းကျွန်တော်ရဲ့စိတ်အလိုဆန္ဒကို ဖြစ်ပေပြီးတော့အလ္လာဟရှင်မြတ်အမိန့်ကိုနာခံရမှာဖြစ်တယ်။ဆက်လက်ပြီးတော့အလ္လာဟရှင်မြတ်ကဘလ်အတိုင်နာဟွန်ဘီမာဖီဟီအီဇ်ဇူဟွန်ဝရှာရဖူဟွန်။အလ္လာ ह ဝဟွာလ်ကူရ်အန်အလ္လာဟူရှင်မြတ်ကမိန့်တော်မူတဲ့ငါရှင်မြတ်ဒီတဲ့လူသားတွေရဲ့ဂုံတိတ်ခါပါရှိတော့ကူရ်အန်ကျမ်းတော်မြတ်ကိုငါရှင်မြတ်ကလူသားတွေကိုချီးမင်ပေးအပ်တော်မူတဲ့တိုးတော်သူလူသားတွေကကူရ်အန်ကျမ်းတော်မြတ်ကိုပြင်လာလဲ โจไข่จ่าเรอဲတော့ကျွန်တော်တို့ရဲ့တိတ်ခဂုံတိတ်ခကျွန်တော်တို့ရဲ့ဂုံတိတ်ခဒီဒွန်နီယာလောကီဘဝတိမကနောင်တမလွန်အာခီရာဘဝမှာလည်းကျွန်တော်တို့ရဲ့ဂုံတိတ်ခအစင်တန်းအောင်မြင်မှုပါရှိတော့ယူဆောင်လာတော့ချမ်းမြေကြီးဒီကုရ်အန်ချမ်းမြေဖြစ်တယ်ကုရ်အန်ချမ်းမြေကြီးဒီအလ္လာဟ်ဟုရှင်မြိတ်အမိန်တော်အမှန်တရားဖြစ်တယ်အဲတော့ကျွန်တော်တို့ဒီ အလ္လာဟ်ရှင်မြတ်တရားတော်အမှန်တရားဖြစ်တဲ့ကုရ်အာန်ကျမ်းတော်မြတ်ကိုလိုက်နာကျင့်တောရမှာဖြစ်လေကုရ်အာန်ကျမ်းတော်မြတ်ဒီအလ္လာဟ်ရှင်မြတ်တရားတော်ဖြစ်တဲ့ကုရ်အာန်ကျမ်းတော်မြတ်ထဲမှာအလ္လာဟ်ရှင်မြတ်ကတမန်တော်မြတ်အမိန့်ကိုနာခံရမည်ဆိုပြီးတော့မိန့်ကြားတော်မူထားသည့်အွဲ့အလ္လာဟ် ഹു ရှင်မြတ်စေလွှတ်တော်မူခဲ့တဲ့တမန်တော်မြတ်ရဲ့အမိန့်ကိုနာခံခြင်းနဲ့လည်းတရားတော်ဖြစ်တယ်။မာအင်ယူတီရရာဆူလာဖကဒအတောအလ္လာဟ်။ဆူရတ်အန်နီဆာအာယတ်80မှာအလ္လာဟ်မြတ်ကမိဒူဒီ တမန်တ um ော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်အမင်ကိုလိုက်နာကျင့်သုံးတယ်ဆိုလို့ရှိရင်မွတ်ချတူတူဒီအလ္လာဟူရှမဲအမင်တော်ကိုလိုက်နာကျင့်သုံးတော့တွေ့ဖြစ်တယ်ဆိုပြီးတော့အတိလင်းမိန့်ကြားတော့မွတ်ထားပါတယ်ထို့ထည့်ကြောင့်ကျွန်တော်တို့ကိုအလ္လာဟူရှမဲကဖန်ဆင်းရတဲ့ရည်ရချက်ဒီအလ္လာဟူအရှင်မြတ်အခါဝကိုကိုယ်ကမှပြုဖို့ဖြစ်တယ်အလ္လာဟူအခါဝကိုကိုယ်ကမှန်ကန်စွာ ပြူလုံနိုင်ဖို့ရာတွေအလ္လာဟ်ရှမိတ်ကကျွန်တော်တို့ကိုတရားဥပဒေတွေကိုတတ်မှတ်တော်မူထားတယ်။အဲ့ဒီတရားဥပဒေတွေကိုကျွန်တော်တို့ရဲ့စိတ်အလိုဆန္ဒနဲ့ကိုက်ညီရင်လှုပ်တယ်စိတ်အလိုဆန္ဒနဲ့မကိုက်ညီမလှုပ်ဘူးဆိုတာမဖြစ်ရလေအောင်စိတ်အလိုဆန္ဒမှာကိုက်ညီမှလှုပ်တယ်စိတ်အလိုဆန္ဒနဲ့မကိုက်ညီမလှုပ်ဘူးဆိုတာမမှန်ကန်နဲ့လှုပ်ရဖြစ်ပြီးအလ္လာဟ်ဟုရှင်မြိတ်တရားတော်ဒီမိမိရဲ့စိတ်အလိုဆန္ဒနဲ့ကိုက်ညီတယ်ဖြစ်စေမကိုက်ညီတယ်ဖြစ်စေကျွန်တော်တို့ရဲ့စိတ်အလိုဆန္ဒကိုပြည့်ပြည့်ပြီးတော့ ပြေ <ip> ာခိုင် <t <ội> <t းပြီ <required> းတော့အလ္လာဟ်ရှင်မ <el> ြတ်ရဲ့အမိန်ကိုနာခံရမှာဖြစ်ပါတယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆ ల్ల မရဲ့အမိန့်တော်ကိုနာခံရမှာဖြစ်ပါတယ်ဒီအတွက်ကြောင့်အလ္လာဟ်ရှင်မြတ်ကထိုခါဝကိုကုက္ကွယ်မှုကောင်းမှုကုထုများကိုအမျိုးမျိုးမတူအောင်အလ္လာဟ်ရှင်မြတ်ကကျွန်တော်တို့တွေတတ်မှတ်ပြဌာန်းတော်မူထားပါတယ်အဲတော့အလ္လာဟ်ရှင်မြတ်တတ်မှတ်တော်မူထားတဲ့ဒီခါဝကိုကုက္ကွယ်မှုက ကောင်းမှုကုထူတွေကအချို့ကောင်းမှုကုထူတွေဒီကျွန်တော်ရဲ့ခန္ဓာကိုကောင်းမှုကုထူခန္ဓာကို ਨੇ တက်ဆိုင်တယ်ဥပမာအဖြစ်အစဝလာတူဥပျူချင်း၄ဉ္စင်၅ဉ္စင်ဥပျူချင်းဒီခန္ဓာကို ਨੇ ဥပျူပါအချို့ကောင်းမှုကုထူအလ်အီဘာဒတ်ခါဝုကုက္ကံမှုများဒီဥ္စာပစ္စည်းနဲ့တက်ဆိုင်တယ်အလောရှိမတက်မှတ်တော်မူတာတဲ့ခါဝုကုက္ကံမှုများဒီအချို့တို့ခါဝုကုက္ကံမှုတို့ဒီဥ္စာပစ္စည်းနဲ့တက်ဆိုင်တယ် ဥပမာဖြင့်အဇကာတုဇကာတာနာကြီးပေးဆောင်ခြင်းဒါဟာဥစ္စာပစ္စည်းနဲ့တက်ဆိုင်တဲ့အချို့အီဘါဒတ်ကောင်းမှုကုတူများကခန္ဓာကိုယ်ရောဥစ္စာပစ္စည်းရောနှစ်ခုလုံးတွွန်တွဲလက်တက်ဆိုင်တဲ့ကောင်းမှုကုတူတွေခါဝုကုကွယ်မှုပြုရဲ့လုပ်ရက်တွေဥပမာအလ်ဟ်ဂျ်ဟတ်ပြုခြင်းအလ်ဂျီဟာဒ်အလ္လာဟ်ရှမေယလန်ောမမိမိရဲ့ဝိညာဉ်အတ္တ ဇီဝမီမီအောစာပီစီမြကိုအတက်စတဲ့တာဂျီဟာဒ်အလ္လာဟ်မေလန်တော်မှာစစ်မတိုက်ခိုက်ခြင်းဒါဟာကျွန်တော်တို့အောစာပီစီနဲ့လိုအပ်တဲ့မိမီရဲ့ခန္ဓာကိုယ်နဲ့လည်းပြုလုပ်ရတဲ့ကောင်းမှုကုသို့အီဘာဒတ်ဖြစ်တယ်အချို့ကောင်းမှုကုသို့အယ်အီဘာဒတ်ခေါဝုကုကွယ်မှုဟာမိမီနစ်တဲ့တဲ့အရာတွေကိုဆွန့်လို့ခြင်းနဲ့တတ်ဆိုင်တဲ့ဥပမာဖြင့်အဆေယံဥပဒိလာဆောင်ခြင်းဥပဒိလာဆောင်ခြင်းဒီမိမီနစ်တဲ့တဲ့အစားအစာတွေမိမီနစ်တဲ့တဲ့ အတော t aw, t aw ့တောက်ဆရာတွ e ေကိုစ no? ွန့်လို့ပြီးတော့တစ်ခါမိမိနစ yani ်တ ah ဲ့ကိုယ ah ့်ရဲ့ဒီယာကစိတ်နော်ယာကစိတ်ကျွန်တော်တို့ဥပုသီလာစောင့်ထိနေဆိုတာကအ ል အင်ဆာကုစိန့်ချုပ်ချင်းအနိလ်မဖတ်တိရာတိယာနီမီရှာဝသီလပတ်နီဝမီရှာဝသီလဖာဂျီမင်တူလုလ်ဖဂျရီအီလာဂရူဘီရှမ်စမီမီအစိုင်လုဆန်ဒ်ဖြစ်တဲ့ဒီစိတ်လုဆန်ဒ်နှခုပေါ့နော် ဝမ်ပိုင်ရဲ့စိတ်လူဆန္ဒဝမ်ပိုင်ရဲ့စိတ်လူဆန္ဒကစားခြင်းတောက်ခြင်းတခါရှာဟဝတုလ်ဖာဂျီအရှိအင်ကာရဲ့စိတ်လူဆန္ဒဆိုတော့ဒါကယကမီဒီကျွန်တော်တို့အာလေမယာကိစ္စပေါ့နော်လေမယာကိစ္စရဲ့အစားအသောက်တွေကိုကျွန်တော်တို့ကဒါဟလာလ်ပဲနော်အစားအသောက်လေမယာကိစ္စဟလာလ်တို့တော့ကျွန်တော်တို့ကဘယ်ချင်းမှစွန့်လို့ရတယ်လေဆိုလို့ရှင်တူလူလ်ဖဂျာဖဂျာအချိန်စားရနိုင်ကျွန်တော်တို့နေဝင်တဲ့အချိန်ဒီတန်းအောင်ဒီအချိန်တောတွင်းထဲမှာ အလ္လာဟ်ရှင်မြတ်ခွင့်ပြုတော်မူထားတဲ့ဟာလာလ်ဖြစ်တဲ့မိမိညစ်တဲ့အစားအသောက်နဲ့ကျွန်တော်တို့လင်မယားကိစ္စကိုစွန့်လွတ်တာထိမ့်ချုပ်တာထိမ့်ချုပ်တာ forgiveness အနေပြီးတော့နေဝင်တဲ့အချိန်လေးနိုင်အောင်ဒါကျွန်တော်တို့မိမိရဲ့ညစ်တဲ့အရာတွေကိုအလ္လာဟ်ရှင်မြတ်အတွက်စွန့်လွတ်ဖို့အရာတွေပြုလုပ်ကြင့်ကြင်ရတဲ့ကောင်းမှုကုထူဖြစ်တဲ့အဆွေယံဥပ္ပဒိလာစောင့်ထင်းခြင်းအဲ့တော့ဒီခန္ဓာကိုယ်နဲ့ပြုလုပ်ရတဲ့ကောင်းမှုကုထူတွေခါဝကုရမှုတွေ အချို့ကောင်းမှုကုထူကအုပ်စာပြစ်စီနဲ့တက်ဆိုင်နေအချို့ကောင်းမှုကုထူကကျွန်တော်ရဲ့ညစ်တဲ့ရာတွေကိုအလ္လာဟ်ရှမိတ်အတွက်ဆွန့်လို့ခြင်းဇတိခြင်းဤကဲ့သို့တော့မတူ क्वे ပြရတော့အလ္လာဟ်ရှမိတ်ကကျွန်တော်တို့အတွက်တတ်မှတ်ပြထမ်းချီးမြှင့်ပေးတော်မူတာတဲ့ကောင်းမှုကုထူတွေကိုပြုလို့ဆောင်ရဲ့မယ်အလ္လာဟူအရှင်မြတ်တတ်မှတ်တော်မူတာတဲ့အတိုင်းကြိုးစားပြီးတော့မင်္ဂန်စွာပြုလို့ဆောင်ရဲ့မယ်ဆိုလို့ရှိရင်အလ္လာဟူရှမိတ်ရဲ့အမိန်တော်ကိုကျွန်တော်တို့ဒီ နာခံရကြပါမယ်။အလ္လာဟ်ရှင်မြတ်ရဲ့ညစ်တမှုကိုလေကျွန်တော်တို့ကရရှိမှာဖြစ်ပါလေ။အဲ့တော့ကျွန်တော်တို့ဒီအူစရိယံဥပုသီလစောင့်ထိန်တဲ့အခါမှာကျွန်တော်တို့ရဲ့ဘာကောင်းချိုးရှိတယ်လဲ။စီယံဥပုသီလစောင့်ထိန်တဲ့အခါမှာကျွန်တော်တို့ရဲ့ဘာတွေကောင်းချိုးတွေရရှိနိုင်တယ်လဲ။ဘာကြောင့်အလ္လာဟ် ഹു ရှင်မြတ်ကဥပုသီလစောင့်ထိန်ဖို့ရအတွက်ကျွန်တော်တို့ကို မပြုတ်မနေရတာဝန်တွေရဲ့အဖြစ်အစ္စလာမ်တရားတော်တာနာရဲ့မန်နေဒီအဖြစ်တတ်မှတ်တော်မူရတည်းဆိုလို့ရှိရင်အကျိုးကျေးဇူးများစွာတဲ့ကနံပါတ်၁ကတော့အစျာမ်ဥဘူတိလာဆောင်းတဲ့ခြင်းတည်းပေဘတ်ဒတ်တူလလာဟီတာအာလာအလ္လာဟူရှေမေအာခါဝူကုကုံမူပြုတ်တယ်လို့ရတဲ့ခုဖြစ်တယ်မိမိရဲ့နေတဲ့အရာတွေမိမိရဲ့စိတ်လိုဆန္ဒများဖြစ်တဲ့စားခြင်းတောက်ခြင်း ပြီးတော့လင်မရကိစ္စမိထုံမိဝဲပြုချင်းကိုကျွန်တော်တို့ကအလ္လာဟူရှမဲနစ်တဲ့ဖို့အတွက်အလ္လာဟူရှမဲအခါဝခုခုမှပြုတဲ့အနေနဲ့ကျွန်တော်တို့က budget အချင်းနဲ့ပြီးတော့နေဝင်တဲ့အချိန်ဒီတိုင်းအောင်ဆွန့်လွတ်ဇတိတွေဒါဟာအလ္လာဟူရှမဲအီဘာဒါခါဝခုခုမှပြုပြုချင်းဖြစ်တယ်။ဒါကြောင့်မလဲဆိုလို့ရှိရင်ကျွန်တော်တို့နစ်တဲ့တဲ့အရာထဲ့ဖို့ပြီးတော့ကြီးမားလာတဲ့အရှင်အတွက်ကျွန်တော်တို့ကမိမိရဲ့နစ်တဲ့မှုကိုကျွန်တော်တို့ကဆွန့်ထုတ်တဲ့ခိတဆွန့်လွတ် တို့ခိတတာထိမ့်ချုပ်တာအဲ့တော့ဥပ္ပိုလ်သီလာစောင့်ထင်းခြင်းသည်အလ္လာဟူရှင်မြတ်အားခဝုကိုးကွယ်မှုပြုဖို့ရာဖြစ်တယ်မိမိဒီအလ္လာဟူရှင်မြတ်အားယုံကြည်သောအလ္လာဟူရှင်မြတ်အားခဝုကိုးကွယ်မှုပူเจ้าကိုဤကဲ့သို့ပေါ်ကျူးခြင်းလည်းဖြစ်တယ်တက္ခကျွန်တော်ဥပ္ပိုလ်သီလာစောင့်ထင်းခြင်းသည်အတကဝလူခေါ်ရ အလ္လာဟူရှင်မြတ်အမိန်တော်များကိုကြောက်ရွံ့နာခံခြင်းနဲ့တမန်တော်မြတ်ဤဆလ္လာလာဟူအလัยဟီဝဆလမ်အမိန်တော်ကိုလိုက်နာခြင်းရဲ့အကျောင်းရင်းဖြစ်တယ်အကြောင်းခံဖြစ်တယ်ဥပုပ်ဒီလာဆောင်ထင်းခြင်းဒီအလ္လာဟူရှင်မြတ်အမိန်တော်များတမန်တော်မြတ်အမိန်တော်များကိုလိုက်နာကြောက်ရွံ့ပြီးလိုက်နာဖို့ရအတွေ့အကျောင်းခံတွန်းအားဖြစ်စေတယ်ဥပုပ်ဒီလာဆောင်ထင်းခြင်းကထို့ကြောင့်အလ္လာဟူမြတ်ကကုရ်အာန်ကျမ်းတော်မြတ်ထဲမှာဆူရတ်အလ်ဘကာရတီ စူရာနံပါတ်2အရတော့183မှာအီကေလိုတည်လိမ့်မင်းကြတော့မှာပါလေယအယ်လလဇီနာအာမနုအိုယုံကြည်သူတို့ကုသီဘရဒီကုမဆီယာမူကမာကုသီဘအလလဇီနာမင်ကဘလီကုအတင်တို့အရင်မှရှိခဲ့တဲ့လူထုတွေအပေါ်မှာမပြုမနေရတာဝန်တွေရဲ့အဖြစ်ရေးမှတ်တတ်မှတ်ခြင်းခံရတကယ်လို့ပဲအတင်တို့ပေါ်မှာလေရမဒန်ဥပုသီလာစောင့်သိခြင်းအဆီယမ်ဒီနေရာမှာဆိုလိုရကရမဒန်ဥပုသီလာစောင့်သိခြင်းကိုမပြုမနေရတာဝန်တွေရဲ့အဖြစ်တတ်မှတ်ပြဋ္ဌာန်းခြင်းခံခဲ့ရပြီ ဘာကြောက်ထိုးခဲ့လို့အလ္လာဟ်ရှမဲကတတ်မှတ်ပြတော်မူတယ်လေဆိုလို့ရှိရင်လာအိုင်းလက်ကွန်တတ်တကူအတင်တို့ဒီအလ္လာဟ်ရှမဲအားကြောက်ရွံ့အမိနာခံဖို့ဖြစ်တယ်အဲ့တော့ဥပုပ်ဒီလာစောင့်ထင်းခြင်းဒီအဓိကကျွန်တော်တို့ကအလ္လာဟ်ရှမဲကိုကြောက်ရွံ့အမိနာခံနိုင်အောင်ကျွန်တော်တို့ကိုဖြစ်ပေါ်စေတယ်ကျွန်တော်တို့ရဲ့အဲ့ဒီအရေးအီချင်းကိုရရှိစေတယ်ပေါ့နော်ကျွန်တော်တို့အဲ့ဒီအီချင်းကိုဥပုပ်ဒီလာစောင့်နေခြင်းကရရှိစေတယ် အဲ့တေ kind of ာ့ဥပုသီလာဆောင်နေခြင်းကကျွန်တော်တို့မဆားမတောက်ပဲနေုံတက်တက်မဟုတ်ဘူးဒါကိုကျွန်တော်တို့သိချာတဘောပေါက်နားလည်ဖို့အရေးကြီးတယ်ဥပုသီလာဆောင်နေခြင်းကမဆားပဲမတောက်ပဲနေခြင်းတက်တက်မဟုတ်ဘူးအတိကာကအလ္လာဟ်ရှင်မြတ်အီဘာဒါခါဝုကုကုမူပြုဖို့အလ္လာဟ်ရှင်မြတ်အီဘာဒါခါဝုကုကုမူပြုတဲ့အခဲမှာအလ္လာဟ်ရှင်မြတ်မနှစ်သက်တဲ့စကားတွေကိုမပြောဖို့အလ္လာဟ်ရှင်မြတ်မနှစ်သက်တဲ့အရာတွေကိုမကြည့်ဖို့အလ္လာဟ်ရှင်မြတ်မနှစ်သက်တဲ့အရာတွေကိုမနာထောင်ဖို့ ဘူခါရီကျန်ဦးမေတ္တမှာအီကေလိုဟာဒီသတော်တပုံစင်ပြန်လာရှိပါတယ်။ قال النبي صلى الله عليه وسلم တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလ္လာမမိန့်တော်မူတယ်မင်ယဒအ်ကောလဇူရီဝလအမလဘီဟီဖလိုင်စလီလာဟီဟာဂျတန်ဖီအန်ယဒအ်တာအာမဟူဝရှရာဘဟူအဒီဘဲကမီလူဒီဥပုတ်တီလာစောင့်ထိန်တဲ့အခါမှာပေါ့နော် ဥပဒိနာစောင့်နေတဲ့အခါမှာလိန်လေချင်း၊မူတာပြောချင်းမာယုနဲ့စကားရီဆွဲတရားတော်သူကိုမတရားဆွဆဲပြောဆိုခြင်းစတဲ့အပြစ်ဖြစ်စေတဲ့ဇာတာတွေကိုမရှောင်ကျင်ဘူးဆိုလို့ရှိရင်သူဟာမဆားပဲမတောက်ပဲအငက်နေငက်ငက်မှုနေချင်းမဆားမတောက်ပဲအငက်နေခြင်းကိုတော့ရှမဲကလိုလောတာမှမမူပါဘူးမလို့အပ်ပါဘူး ကျွန်တော်မစားမတောက်ပဲနေရှင်တဲ့လောရှ်မအမိနာခံမှု။နော်အကြီးလူတူတူတယောက်ဟာအဲ့ဒါလိုဥပုပ်တီလာစောင့်နေတဲ့အခါမှာမူတာလိန်လေဇကာမူတာပြောဆိုခြင်းလူများလူများကိုဆွဆွဲပြောဆိုခြင်းရိုင်းစိုင်းတဲ့ဇကာတွေဆဲဆိုတိုက်ထွာခြင်းဒီဒီကဲ့တို့တော့ဇကာရက်တွေကို မစွန်လ <t> <an> ိ <t> an> an ု့ကဥပုပ်တိလာစောင့်တဲ့ခါမှာလေမရှောင်ဘူးဆိုလို့ရှိရင်တူမစားမတောက်ပဲအငဲ့နေခြင်းကိုအလောရှိမေလူလာတော်မမှုဘူးပါဘူးအဲ့တော့ကျွန်တော်တို့ဒီဟက်ဒ်ရောဘူးကြည့်ချင်အောင်ပြင်ကျွန်တော်ဥပုပ်တိလာစောင့်နေတဲ့အခါမှာမိမိရဲ့နှုတ်ရှောင်ကိုလည်းထိန်းနေရမယ်မိမိရဲ့နှာဓီမျက်စိဓီကိုလည်းထိန်းသိမ်းရမှာဖြစ်ပါတယ်ဥပုပ်တိလာစောင့်ထိန်းတဲ့သူတယောက်ကမြည့်တစီကုကူတတိယရယ်ဥပုပ်တိလာစောင့်ထိန်းတဲ့မိမိရဲ့ ခန္ဓာကိုယ်အစေပိုင်းတွေကိုထိမ့်ချုပ်ရမယ်ဆိုတာတတိယတိဋ္ဌိ့အတွက်ဟာဒီသ်တော်မှာကုရ်အမေဆလ္လာလာဟူအလัยဟီဝါဆလ္လာမကအကေဥပုတ်ဒီလစောင့်နှင်းတော်သူကိုလူတူတယောက်ကလာရောက်ပြီးတော့ဆဲဆိုမယ်၊ကျိန်မောင်းမယ်၊ရန်ရှာမယ်ဆိုလို့ရှိရင်နဲ့ဥပုတ်ဒီလစောင့်နှင်းတော်ကိုလူကိုတမန်တော်မေကမိန့်တော်မူတယ်အင်းနီအင်မရူအွန်စာအီမွန်ကျွန်တော်ဥပုတ်ဒီလစောင့်နှင်းတယ်လို့ပြန်ပြောလိုက်ပါ သူ ਨੇ ခ si, ိုက <is> yeah ်ရန်ဖြစ်ပေါ်မှုမလုပ်နဲ့ပြန်ပြီးတော့ဆဲဆိုခြင်းရန်ဖြစ်ခြင်းမလုပ်နဲ့ဥပုပ်တိလာစောင့်ထင်းတော်လူဒီအမဲတစေမိမိကိုမိမိကိုကိုမိမိထိန်းချုပ်တယ်မိမိရဲ့နှုတ်ရှားကိုထိန်းချုပ်တယ်မိမိရဲ့ခန္ဓာကိုအစိတ်ပိုင်းတွေကိုထိန်းချုပ်တယ်အဲ့တော့ဥပုပ်တိလာစောင့်ထင်းခြင်းရဲ့ကောင်းကျိုးကျေးဇူးကျေးဇူးတခုကကျွန်တော်တို့ကိုအလ္လာဟ်ရှမဲအားကြောက်ရွံ့အမိနာခံခြင်းကိုဖြစ်ပေါ်စေတယ်တွန်းအားပေးတယ်နောက်တစ်ခါခုကကျွန်တော်တို့ကောင်းကျိုးနောက်တစ်ခုက ဥပ္ပဒိလ <Tipp> ဆ <ett ings throat> ီယမ <at> ်ဥပ <ro> <man> mm ္ပ hmm ဒိလစောင့်ထိန်ချင်းဒီကျွန်တော်တို့အလ္လာဟူရှမေအာသတိရစီတယ်အလ္လာဟ်ရှမေကို3အတွက်ပို့ပြီးတော့2ဘွားစီတယ်အလ္လာဟ်ရှမေကို2ဘွားပြီးတော့ကျွန်တော်တို့3ရာမူဖြစ်ပေါ်စီတယ်ပေါ့ဥပ္ပဒိလစောင့်ထိန်ချင်းကမဖြစ်လို့လေဆိုလို့ရှိရင်ကျွန်တော်တို့ကအလ္လာဟ်ရှမေအမေတော်နဲ့ကင်းဝေးလေလေအလ္လာဟ်ရှမေအာအလ္လာဟ်ရှမေကိုကျွန်တော်တို့ကမေ့လျော့လေလေဖြစ်တည်တဲ့ဥပ္ပဒိလစောင့်နေတဲ့အခါမှာ အမရတဲ့စီကိုအလောရှိမက်ကို 3R တာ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 တဲ့စိတ်တွေဝေးွားနေတယ်တိုးပွားနေတယ်နှလုံးသားကိုပျော့ပြောင်းစေတယ်အမှန်တရားကိုလည်းမြင်စေတယ်တိစေတယ်စိတ်အလိုဆန္ဒများနောက်ကိုလိုက်ခြင်းဒီကျွန်တော်တို့ကမိလျော်စေတယ်အလောရှိမက်ကိုမိလျော်စေတယ်တေရမှာကိုမိလျော်စေတယ်နှလုံးသားကိုမာကြောစေတယ်ကိုယ့်ရဲ့စိတ်အလိုဆန္ဒကို တိုင်းချင်ဒီကိုယ့်ရဲ့နှလုံးသားကိုတမာကြောစီတဲ့အမန်တရားကိုကန်းစီတဲ့အမန်တရားကိုမမြင်နိုင်ပဲကိုယ့်ရဲ့နှလုံးသားရဲ့အမြင်ကိုကန်းစီတဲ့အမြင်အာယုံနှမျိုးရှိတယ်မျက်စိအမြင်အာယုံဆက်ကုအာယုံများယုံ ਨੇ နောက်တ мян နောက်တမျိုးအမြင်အာယုံကနှလုံးသားရဲ့အမြင်အာယုံအဲ့တော့ကျွန်တော်ရဲ့စိတ်အလိုဆန္ဒနောက်ပဲအလ္လာဟ်ရှမေအမိန်တော်ကိုဆန့်ကျင်ပြီးတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အမိန်တော်ကိုဆန့်ကျင်ပြီးမိမိရဲ့စိတ်အလိုဆန္ဒနောက်ကိုအမေ ala ကိုအလေးထားပြီးတော့ကိုယ်ရစိတ်လိုဆန္ဒအတိုင်းပဲပြုလို့ပြောဆိုချင်းဒီအမှန်တရားကိုမမြင်နိုင်တော့ဘူးနှလုံးသားရအမြင်အာရုံကို꿰စီတယ်ကန်းစီတယ်အဲ့တော့စားတောက်မြန်းမြန်းစားချင်းဒီလဲမကောင်းဘူးเนาะကျွန်တော်တို့အတွက်ဒီတွေကြောင့်ဟာဒီသ်တော့မှာစားတောက်မြန်းမြန်းစားတယ်ဆိုတော့ဒါကိုယ်ရစိတ်လိုဆန္ဒအတိုင်းမှာတခု့ပါတယ်နော်အဲ့တော့ကိုယ်စားတောက်စားတဲ့အခါမှာတမန်တော်မြတ်ကကျွန်တော်တို့ကိုဘယ်လိုတိုက်တွန်းခဲ့တယ်လဲဆိုလို့ရှိရင်တုံးပုံ တပုံပဲစားဖို့ကြက်တုံးပုံတုံးပဲစားဖို့တုံးပုံတုံးပဲတောက်ဖို့ကိုယ့်ရဲ့အတက်ရှူဖို့ရာအတွက်လည်းတပုံခြံထားရတယ်တုံးပုံတုံးခြံထားရတယ်ဆိုတဲ့အကြောင်းဟာဒီတော်မှာအီကဲလိုလာရှိတယ်ဒီဟာဒီတော်ကိုရောအီမာမ်အာ흐မဒ်နဲ့အီမာမ်အန်နာစအီအီမာမ်အစ်ဘ်နူမာဂျာတို့ကအတိအကျဆင့်မြန်းထားတယ်တမန်တော်မြတ်ကပါမိတ်တော်မှုတည်းလဲဆိုလို့ရှင်မာမလအာအစ်ဘ်နူအာဒမဝီအာအန်ရှာရ်မင်ဘာတုန်နီ လူသားတယောက်ကတဲ့သူရဝမ်းပိုက်တဲ့ပူပြီးတော့စိုးရွားတဲ့အရာတခုကိုမလွယ်ထားတော့ဘူးတဲ့ဆိုတော့ဒါကတွေ့လွယ်ထားတယ်စိုးရွားတဲ့အရာတခုအတွေ့ရဝမ်းပိုက်ပဲအဲ့ကြောင့်မလို့ဝမ်းပိုက်ကိုခါတဲ့ဘိုက်တင်းနေအောင်စားခြင်းကမကောင်းဘူးဗောနောဘီဟ ስ ဘီဟ ስ ဘီအစ်ဘ်နီအာဒမလုကိုင်မာတယုကင်နဆုလ်ဘဟူအဲ့တော့သူကသူ့ရဝမ်းပိုက်ကို နောက်ချာနေပြီးတော့စားတဲ့အစားအစာတွေကြောင့်တက္ကရာတွေကိုဘိုက်ကိုတင်းအောင်တက္ကရာတွေနေရမကြံရလေအောင်သူ့ရဲ့အစာအိမ်ကိုတင်းနေအောင်စားခြင်းတွေတွေ့ရဒါမကောင်းဘူးတဲ့အကေရဲ့အဲ့တူလို့စားဖို့ရာတွေသူဟာမရှောင်ရှားနိုင်ဘူးလိုအပ်တယ်ဘလို့မှမလွဲမတွေ့စားရမယ်ဆိုလို့ရှိရင်တမန်နမေကအကြံပေးတယ်ဖဆုလိုစွန်လေးတဝအာမီဟိ တ no ုံ <so> းပုံတုံးပုံစားပါဝဆူလူစူလီရှာတော်ဘီတုံးပုံတုံးပုံတောက်ပါဝဆူလူစူလီနာဖာစီဟီအတက်ရှူဖို့လေတုံးပုံတုံးပုံထားပါတမန်တော်မြတ်ကကျွန်တော်တို့ကိုတခါတဲ့ဒီအစာအိမ်ကိုတင်းကားနေအောင်မစားဖို့ရတယ်ဤကေလို့ကျွန်တော်တို့အကြံပြုတော်မူခဲ့တယ်တခါကျွန်တော်တို့နောက်ဟာဒီသော်တဲ့ပုံမှာဗနောဟာဒီသော်တဲ့ပုံမှာ ဟန်ဇလာအ ል ဥစိုင်ဒီဆိုတဲ့ဆဟာဘီတဝကတွေ့နေမိကဟန်ဇလာအ ል ဥစိုင်ဒီတီဆဟာဘီယွန်ဂျလီလွန်သူမြတ်တော်ဒီတဝကကြီးကတမန်နမေဆလ္လာလာဟူအလိုင်းဝဆလမ်အတွေ့ကုရ်အန်ကျမ်းတော်မြတ်ကိုရေးပြီးခဲ့တော်ဘုတုတမို့တမန်နမေရဲ့စာရီကိုတမန်နမေကတခြားအဲနေမှရှိတဲ့အောက်ချုပ်တော်သူတူဦးတယောက်ထံစာရေးချင်တယ်လို့ရှိရင်သူကရေးရေး สายี้ไปတော့ดูตาวักกะจีဖြစ်เกิดดิฮันซอลาอัลอุไซดีဆိုတဲ့ซอฮาบีကတိရကြတော့သူကအလွန်ဉာဏ်မှမိမိကိုမိမိဘယ်လိုခံစားရတယ်လဲဆိုလို့ရှိရင်ယုံကြည်သူအယောင်ဆောင်ဖြစ်တယ်လို့ဆိုပြီးတော့သူကသူခံစားရပြီးတော့တမန်တော်မေကိုလာပြီးတော့သူကရှောက်ထားတယ် နာဖခဟွန်ဇလာယရာစူလလောအိုအလ္လာဟ်ရှမေတမနောဟွန်ဇလာဒုဂိုဒူညညိုမီလိုဟွန်ဇလာကမူနာဖိဖြစ်တော်ပြီအယောင်ဆောင်ယုံကြည်သူဖြစ်တော်ပြီတမန်နမေကတူမေးတယ်ဝမန်ဇာကဘာကြောင့်လဲဘာကြောင့်အဲ့လိုပြောရတာလဲသင်္ကမူနာဖိယုံကြည်သူအယောင်ဆောင်ဖြစ်သွားတယ်ဆိုတာဘာကြောင့်လဲတမန်နမေကတူမေးတဲ့အခါမှာသူကယရာစူလလောနကူနူအင်ဒါနာန तो जिक्रुना बिन नारि वल जन्ना हत्ता काना राय उयिन तमनोमे ထာမှ e za, ini, ာက si, ျွန်တော်တို့ရှိနေတဲ့အခါမှာ तमनोमे ကဂျန္နာဥယင်ပေါင်းနဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုဆုံးမတုံတင်းတယ်တတိဘေနိုးစော်တယ်ငရဲမိများငရဲမိရဲ့ပြစ်တန်ငရဲမိနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုရှောင်ကြဉ်ဖို့ရရအတွက်ကျွန်တော်တို့ကို မိန်တော်မူတဲ့အခါမှာကျွန်တော်တို့ကမက်စီရှိမှအမှန်တကယ်မြင်ရတယ်လို့ပဲမြင်ွားဒီနေ့မြင်ရတယ်လို့ပဲခံစားရတယ်ကြောက်ရွံ့ကြရတယ်ပေါ့နော်တို့တော့ကျွန်တော်တို့ကဖာဇာခရဂျနာမင်အင်ဒီခ်တမန်နဲ့ထိုင်ဝါနေပြီးတော့ထအပြန်ထွက်သွားပြီးကျွန်တော်တို့ရဲ့အာဆဖနလ်အဇဝါဂျ်ကျွန်တော်တို့ရဲ့ဇနီးမယားတွေနဲ့တွဲဆောင်တဲ့အခါမှာတာဒမီနေနဲ့တွဲဆောင်တဲ့အခါမှာကျွန်တော်တို့ရဲ့အုပ်စားပစ္စည်းနဲ့တွဲဆောင်တဲ့အခါမှာတော့ကျွန်တော်တို့ရဲ့အိမ်လေးစီစဉ်နေစီပြန်ရောက်သွားတဲ့အခါမှာတော့ကျွန်တော်တို့က အမကြီးမိတော့လေမိလောမိလောလာတယ်ဗောနောအဲ့တော့ကျွန်တော်ကိုယ်ကိုကျွန်တော်မူနာဖစ်ဖြစ်သွားပြီလို့ခံစားရတယ်တမန်နမေကမဟုတ်ဘူးသူကိုစောအဲ့ဒါမူနာဖစ်မဟုတ်ဘူးเนาะကျွန်တော်ရဲ့ဒီဇနီးများများနဲ့တင်းမြဲစွာပျော်ရှင်းစွာပြောဆိုနေထိုင်ခြင်းကောင်းမွန်စွာဆက်ဆံပြောဆိုခြင်းတာတမီများကိုကောင်းမွန်စွာဆက်ဆံပြောရှုခြင်းအလ္လာဟ်ဟုရှင့်မဲ့ချီးမွမ်းတော်မူတာတဲ့စီးစည်နေကိုမန်ကန်စွာတုံးဆဲခြင်းဤဒါအလ္လာဟ်ရှင့်မဲ့ခွင့်ပြုတော်မူတာတဲ့အရာတွေဖြစ်တယ်အဲ့ဒါ เอยองซองยงจีมุเลอเยมะโหปาบูวะละกิญะฮันซะละซาอะตะวะซาอะเอฮันซะละตะมานุมเมกะอัลลอฮชิเมอัจจาวยุนชินกาตะเชิงฮัลลาอัลลอฮชิเมกาคว้นปิยรอมูทาเดดิอียาริภิ่เปียวชินชินกาเลตะเชิงโซราชียาริสุปิรออตะมานุมเมกะตูโตงเชิงโตงคาไม่นนอมมูเกเรอะรอจานอรูซียานอุบุดีละซ่องเทิงชินดิ အလ္လာဟူရှင်မြတ်ကြောက်ရွံ့မှုတကဝါကိုဖြစ်ပေါ်စေတဲ့တခါကျွန်တော်တို့ဥပုတ်သီလာစောင့်သိခြင်းရဲ့ကောင်းကျိုးတစ်ခုကအဲဒီကျွဲဝချမ်းသာတော်တို့တွေကအလ္လာဟူရှင်မြတ်မိမိပေါ်မှာချီးမင်ပေးအပ်ထားတဲ့စီးစေဥစ္စာတွေဂျီစုတော်တွေစားတဲ့ရိခါရီးရဲ့တန်ဖိုးကိုသိလာတယ်။မိမိကိုအလ္လာဟူရှင်မြတ်ချီးမင်တော်မူရတဲ့စားတော့တွေအဲဒီမိမိကိုအလ္လာဟူရှင်မြတ်ချီးမင်တော်မူရတဲ့အန်နီကာဟုဟာလာလ်ထိမ်းမြားမင်္ဂလာဂျီစုတော်တွေကို တိရှိရတယ်သူခြေဆုတွေကိုတိရှိတော်မူပြီးတိရှိရပြီးအလ္လာဟ်ရှမေကိုပို့ပြီးတော့ခြေဆုတင်တဲ့ဒီစီစဉ်နေပုံမှာတန်ဖိုးကိုပို့ပြီးတော့တိပြီးတော့အလ္လာဟ်ရှမေအာသူကခြေဆုတင်နိုင်တယ်ထို့တူပဲဥပုပ်တိလာစောင့်နေချင်းလေကျွန်တော်တို့ကဆင်းရဲသားတွေရဲ့အခက်အခဲတွေကိုကျွန်တော်တို့ကပို့ပြီးတော့တိရှိရတယ်ကိုကမငံ့မှုမငက်အဲမငံ့မှုဆာလောင်ခြင်းကိုမခံစားဘူးဆိုလို့ရှိရင်ကိုကငတ်မှုဆာလောင်ခြင်းရဲ့တန်ကုန်ကျော်ကိုကမသိဘူးအဲ့တော့ဥပုပ်တိလာစောင့်နေတဲ့အခါမှာ ငံ့မှုချင်းတန်ကိုခ아야ရဲဆိုလို့ရှိရင်စင်းရားတွေစင်းရားတွေကိုကျွန်တော်ကကိုချင်းစာတွေကိုစာတတ်တဲ့စိတ်စင်းရားတွေကိုလူတန်းခြင်းနဲ့စိတ်ကျွန်တော်ကိုဥပုပ်တိလာစောင့်ထင်းခြင်းကမွေးဖွားပြီးတယ်ဒါကျွန်တော်ဥပုပ်တိလာစောင့်ထင်းခြင်းရဲ့အကောင်ကျိုးများတဲ့ကအကောင်ကျိုးတစ်ခုဖြစ်တယ်ထို့တူဥပုပ်တိလာစောင့်ထင်းခြင်းကကျွန်တော်တို့မိမိရဲ့စိတ်ကိုထိန်းချုပ်နိုင်စွာတင်းခံမှုနော်မိမိရဲ့စိတ်ကိုထိန်းချုပ်နိုင်စွာကိုမွေးဖွားစီလေဖြစ်ပေါ်စီလေ တီခံမှုကိုတိုးပွားစေနေမိရဲ့စိတ်နေမိရဲ့စိတ်အလိုဆန္ဒကိုထိမ့်ချုပ်နိုင်စွာဥပိုတိလာကနေပြီးတော့ကျွန်တော်တို့ကစဉ်ရရှိတယ်ဥပိုတိလာဆောင်နှင်းခြင်းတီအီချင်းကိုကျွန်တော်တို့ကိုမွေးဖွားစေတယ်တခါဥပိုတိလာဆောင်နှင်းခြင်းဤလေမာမာနာထောင်ွားခြင်းကိုရိုက်ချိုးတယ်မာမာနာထောင်ွားခြင်းကိုရိုက်ချိုးပြီးတော့အလ္လာဟ်အရှင်မြတ်အတွက် ယူကျူးတဲ့အဖန်စင်ခံများရဲ့အရှိမလည်းမာမာနာမထောင်လာတော့ပဲယူကျူးတဲ့ဇကားတွေကိုစုံနိုင်စွာယူကျူးတဲ့လောက်ရတွေကိုပြုလို့နိုင်စွာဥပုပ်သီလာစောင့်ထင်းခြင်းကကျွန်တော်တို့အတွက်ဖြစ်ပေါ်စီတဲ့အလ္လာဟ်ရှင်မြတ်ကဒီတွဲကြောင့်ဥပုပ်သီလာစောင့်ထင်းခြင်းကိုကျွန်တော်တို့အပေါ်မှာတတ်မှတ်ပြဌာန်းတော်မူတာဖြစ်ခြင်းဖြစ်တဲ့အယ်လ်ဟမ်ဒူလ illah ရော်ဘီလအာလမင်းတခါကျွန်တော်တို့ ဥပုပ်တီလဆောင်ထင်းချင်းရဲ့ကြိုးကြီးစုများတဲ့ကနောက်တခุกကဘာလဲဆိုလို့ရှင်ကျွန်တော်တို့ရဲ့တွေးကြောတွေပေါ့နော်တွေးကြောတွေကိုလိုအပ်ดิแท้ပို့ပြီးတော့မเจယ်စီပဲအနေတော်ပေါ့နော်တွေးကြောတွေချင်းဒီအနေတော်ဖြစ်စီတဲ့။ဘာကြောင့်လဲဆိုလို့ရှင်တွေးကြောတွေထဲမှာရှေတာမိတ်ဆာကနှောက်ရှက်တဲ့အခါမှာအဲ့ဒီတွေးကြောတွေတဲဒီနိုင်အောင်သူကဝင်ပြီးတော့နှောက်ရှက်နိုင်သောအအောင်ရှိမက်ကအဲ့ဒီရှေတာမိတ်ဆာကို ချင်းမှမှူထားတယ်ဒါနဲ့ပတ်သက်ပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လမကဟာဒီသုမှာဒီကေလိုမိန်ကြတော်မူတယ်အင်နရှိတနာယဂျရီမ ినా ဘီအာဒမမဂျရဒ်ဒမ်ရှေတန်ကလူဓာရဲ့တွေးကြောတွေထဲမှာတော့မှတော်ပြီးတော့ဝင်ပြီးတော့တွေးကြောတွေနဲ့အလိုက်စီးဆင်းပြီးတော့လူတွေကိုနောက်ရက်တယ်အဲ့တော့ ဥပဒိလာဆောင်ထင်းခြင်းတွေကျွန်တော်တို့ရဲ့တွေးကြောတွေကိုအနေတော်เนาะအနေတော်မကြဲမချင်းပဲအနေတော်ဖြစ်စီတယ်ဒီကဲ့သို့ဖြစ်စီချင်းချင်းဖျက်တာမိဆာမဝင်နိုင်တော့ဘူးပေါ့နော်ဒါဥပဒိလာဆောင်ထင်းခြင်းမှာကျွန်တော်တို့ရရှိတဲ့ကောင်းကျိုးအကျိုးကျေးဇူးတခုဖြစ်တယ်အဲ့ဒီလိုရှိုင်တာရဲ့နှောက်ရှဲမှုကနေပြီးတော့ကျွန်တော်တို့ကပို့ပြီးတော့ကင်းဝေးနိုင်ပြီးကျွန်တော်တို့ရဲ့ဒီစိတ်အလိုဆန္ဒကျွန်တော်တို့ရဲ့ တော်တာဖြစ်မှုတွေကိုလဲကျွန်တော်တို့ကထိ ंछ ုပ်နိုင်มาဖြစ်တယ်အထူးတိပြင်ဒီရာဂစိတ်နော်ဥပုတ်ဒီလာစောင့်နေနေကရာဂစိတ်ကိုแยချုပ်ပြတ်ချုပ်ပြီးတယ်ထိ ंछ ုပ်ပြီးတယ်ဒီအတွက်ကျဟာဒီတော်မှာတမန်နမေဆလ္လာလာဟူအလัยဟိဝဆလ္လာမကဒီလူငယ်လူရယ်ရိလူငယ်လူရယ်ရိနဲ့ပတ်သက်ပြီးတော့တမန်နမေကတီးတန့်မိမ့်ကြားရတော်မူတဲ့ဟာဒီတော်တစ်ပုဒ်လူငယ်လူရယ်ဆိုတာကလူပြူဘောနော် నిక ထိမ်းများချင်းမပြုနိုင်တော့လူပျိုတွေကိုတမန်နမေကအီကေလိုဆုံးမတော်မူတယ်။ قال النبي صلى الله عليه وسلم يا معشر الشباب اولو بلوغوا တဲ့လူပျိုလေးမန်နစတောအမင်ကုမူလ်ဘာအတာဖလယတဇဝဂျ်အတင်းတို့နဲ့မှာမိလူဒီထိမ်းများမင်္ဂလာဆောင်ဖို့ရွဲ့တတ်နိုင်တဲ့ခန္ဓာကိုယ်ကလည်းတောင်းတနေပြီနေကပြုလို့ဖို့ရွဲ့အချိန်လေးကွာတတ်နိုင်တယ် လိုအပ်တဲ့ဇာယိတ်တွေကိုလည်းကိုယ်ကတတ်နိုင်ပြီဆိုလို့ရှင်ထိမ်းမြားမင်္ဂလာပြု जा တဲ့။ဘာကြောင့်လဲဆိုလို့ရှင်ဖအိနဟူအဂဒူလဘစရီဝအဟ်ဆနူလဖာရ်ဂျ်။ထိမ်းမြားမင်္ဂလာပြုခြင်းဒီမျက်စိကိုထိမ်းချုပ်ပြီးနေအလ္လာဟ်ရှင်ရဲ့မနစ်တဲ့အရာတွေကိုမကြည့်ဖို့ညာရွဲ့မျက်စိတွေကိုအကြည့်အယုံကိုထိမ်းချုပ်ပြီးတဲ့အရှက်အင္ကာကိုလည်းကာကွယ်ပြီးတဲ့။ရော်မီတူဒီလူဗျူဒီမီတူဒီ ဘဒူကမင်္ဂလာဆောင်တယ်နေကထိမ်းမြားမင်္ဂလာပြုနိုင်တယ်ဆိုလို့ရှိရင်မင်္ဂလာပြုကြမျက်စီကိုထိမ်းရင်းနေအရှိန်ကကိုလည်းနော်လောရှိမတာမင်လုံးမူတာတဲ့အဇီနာဘွနောဝုဘီလာနော်နေကထိမ်းမြားခြင်းမရှိမရှိဘဲအမျိုးသားအမျိုးသမီးလိန်ဆက်ဆန်ခြင်းမှာလဲမိမျက်ရှိန်ကကိုကောက်ွယ်ပြီးတယ်အကဲရည်မြာဝမလမ်ယစတတိအာမိတူဒီနေကပြုဖို့ထိမ်းမြားဖို့မတတ်နိုင်ဘူးဆိုလို့ရှိရင်ဖာရလိဟီဘီဆောဘလို့ထိမ်းချွတ်ရမလဲမိမိရဲ့ အလိုဆန္ဒကိုဥပုပ်တီလာစောင့်ထိန်ပါဖအိန္နာဟူလာဟူဝီဂျာအွန်ဥပုပ်တီလာစောင့်ထိန်ခြင်းကကိုယ့်ရဲ့ယာကစီကိုထိမ့်ချုပ်ပြီးနေဆိုပြီးတော့ကိုလိုမီကအီကဲရိုမာတန်လိုမှုခဲတဲ့အထူးသဖြင့်လူပြူတွေအဲ့ဒါကြောင့်မလို့ကျွန်တော်တို့ဥပုပ်တီလာစောင့်ထိန်ခြင်းအားဖြင့်မိမိရဲ့ဟလာဒီယာကစီတွေကိုထိမ့်ချုပ်နိုင်စွမ်းကိုမျိုးဖွားစေတယ်တို့ကဲရိုပဲကျွန်တော်တို့ဥပုပ်တီလာစောင့်ထိန်ခြင်းရဲ့အကျိုးကျေးဇူးများတဲ့ကတခုကတော့ဂျမ်းမာကြီးနော် ကျမ်းပါရေးကောင်းမှုနဲ့အဲ့တော့ကျွန်တော်တို့ဥပုပ်တိလစောင့်ထိန်ချင်းမရှိတဲ့လတွေမှာဆိုလို့ရှိရင်ကျွန်တော်တို့ကစားခြင်းညာစားတယ်တောက်ခြင်းညာတောက်တယ်အများတော်အများစုလူစုတွေကနော်စားခြင်းညာတွေ့ရင်စားလိုက်တယ်တောက်တဲ့တောက်ခြင်းကိုယ်ရတောက်ခြင်းနဲ့အရာတွေ့ရင်တောက်ချလိုက်တယ်အဲ့တော့ကိုယ်ရဒီအစာအင်ကအကန့်တက်ရှိတယ်နော်အဲ့တော့ ကိုကပါအများကြီးစားတယ်အများကြီးတောက်တယ်ဆိုလို့ရှိရင်ကိုရဲ့အဆိုင်အဆိုင်ကအစာခြေဖို့ຢာတွေကိုစားတောက်လိုက်တဲ့အစာအစာတွေကိုခြေဖို့ຢာတွေအလုံးညမှာအလုတ်လောက်ရတယ်။အဲ့တော့ဥပုတိလာစောင့်နေတဲ့အခါမှာအထုတပိရမဇ်ရန်လာမြေမှာဥပုတိလာစောင့်သိပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီအဆိုင်ကလည်းအနာရတယ်နော်အနာရယူရတယ်ဆူဘဟန်အလ္လာ ह ။ဂျမ်းမာရေးပူပြီးတော့ကောင်းတယ်။အချို့ပုဂ္ဂိုလ်များဆိုလို့ရှိရင်အမြဲတစေဆေးတောက်ရတယ်နော်ဟိုဆေးတောက်ရဒီဆေးတောက်ရနဲ့ ツイトゥジータワーラーเนบาซีタワーราณนณတွေးโจချင်းซีタワーラーเนโรมาตาอุโปทีละยောက်လာတဲ့ခါမှာบาซีมาတောက်ကြာမလို့ခုဒါကျွန်တော်တို့တတိချက်တင်းเนี่ยအရာတစ်ခုဖြစ်တယ်နော်ဆူဘဟန်အလ္လာ ह ဒါอุโปทီလဆောင့်တင်ချင်းမနဲ့မတဲ့စဉ်ကျွန်တော်တို့ကိုအောင်လို့ရှိမဲ့ချင်းမေးပေးအပ်တဲ့ကောင်းโจများတဲ့ကတစ်ခုဂျမ်းမာยีကောင်းမှုစီတယ် အကဲအမြကျွန်တော်တို့ကပုံမှန်အချိန်မှာဆေးတောက်ရတယ်ဥပုသီလာစောင့်နေတဲ့အခါမှာတောက်စရာမလိုဘူးဆိုတဲ့ကောင်းကျိုးကိုသိပြီဆိုလို့ရှင်ရမဒန်လပြီးရင်လေကျွန်တော်တို့အပတ်စဉ်အပတ်စဉ်တနိဘတ်လတနင်္လာဂျာဒါပဒီတိုင်းတမန်နုမေဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ဆุนနတ်တနင်္လာဂျာဒါပဒီတိုင်းကျွန်တော်ဥပုသီလာစောင့်ထင်းလို့ရတယ်ဆူဘဟန်အလ္လာဟ်အဲချမ်းဒါပေမဲ့ကျွန်တော်တို့ဂျမ်းမာယီအတွက်ဥပုသီလာစောင့်နေတာတော့မဖြစ်ရဘူးနော်အဓိကလောရှ်မေအတွက်အေဘာတာခါအူကုကမှုပြပြတဲ့နိယာ ဤစုချက်နဲ့ဥပုပ်တိလာစောင့်သိရမယ်နော်ကိုယောကာကောင်းဖို့အတွက်စောင့်သိနေတာဒါအဲ့လိုမလုပ်ရဘူးအဲ့တော့ဥပုပ်တိလာစောင့်သိညီနေ अल्लाह ရှင်မဲ့အတွက်အေဘာဒါခါကိုကုက္ကုမှုပြုချင်းဖြစ်တယ်အဲ့ဒီဥပုပ်တိလာစောင့်သိခြင်းမြက်အချိုးကျစုများကြီးအแทမှာမှမောချကျွန်တော်တို့ကဒီကျမ်းမာကြီးကောင်းမှုချင်းကိုရရှိမှာဖြစ်တယ်နော်ဒါကိုကျွန်တော်တို့ क्वे ပြစွာနားလေတဘောပေါ့ဘူးအရေးကြီးပါတယ်ထို့တိုင်အောင် अल्लाह ဟုရှင်မဲ့ကျွန်တော်တို့အားလုံးရဲ့ဥပုပ်တိလာစောင့်သိ ချင်းကိုလက်ခံတော်မူပါစေ။အလ္လာဟူရှင်မြတ်ညစ်တဲ့ပုံစံဖြင့်ကျွန်တော်တို့အလ္လာဟူရှင်မြတ်အားခေါ်ပုဂွယ်မှုပြုတဲ့အနေနဲ့ဥပုသီလကိုမန်ကန်စွာစောင့်သိနိုင်ကြပါစေ။ကျွန်တော်တို့အားလုံးရဲ့ဥပုသီလကိုအလ္လာဟူရှင်မြတ်လက်ခံတော်မူပြီးကျွန်တော်တို့ရဲ့မိမှုများအားလုံးအလ္လာဟူရှင်မြတ်ခွင့်လွှတ်တော်မူပါစေ။ကျွန်တော်တို့ရဲ့တက်ဆုံးတိုင်းတည်ဆုံးတဲ့အချိန်ဒီတိုင်းအောင်ရမဒန်လနဲ့ကြည်မာကျွန်တော်တို့ငားချင်းဝူးပြူတကယ်တို့ ကုရ်အာန်ကျမ်းတော်မြတ်ဖတ်ယူတကယ်လို့စဝဒကာအဇကာ်ဇကာ်ပေးဆောင်ဆော်ဒကာလူဒါနာပြုကြတကယ်လို့မိဘများကိုယိုကျေးဂရိုင်းဆိုင်တကယ်လို့ရမဇန်လအမြဲကြီးမှာကျွန်တော်ပြုလုပ်တဲ့ကောင်းမှုကုထုများအလုံးကုရ်အာန်ကျမ်းတော်မြတ်ဖတ်ယူခြင်းအဆရှိတဲ့ကောင်းမှုကုထုများကိုကြံရှိတဲ့လရီကျွန်တော်တို့တက်ဆုံတိုင်းတည်ဆုံတဲ့အချိန်ဒီဒီကောင်းမှုကုထုများကိုအမြဲတစေ كان بي بيولو نينسون الله شمع اللهم أمين يا رب العالمين والله تعالى أعلم وصلى الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمه الله وبركاته